ဒီနေ့မှာကတော့지금နဲ့이제ရဲ့ကွာခြားချက်လေးကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်지금ရဲ့အဓိပ္ပာယ်ကအခုဒီအချိန်ဆိုတဲ့အရာကိုရည်ညွှန်းချင်တာပါ이제ကကြတော့ဒီအချိန်ကနေပြီးတော့ရှေ့လျှောက်ပါဝင်နေတယ်ဆိုတဲ့အဓိပ္ပာယ်ကိုရည်ညွှန်းချင်တာပါ지금ဥပမာအနေနဲ့ပြောရမယ်ဆိုရင်지금 몇 시야လက်ရှိအချိန်ကိုမေးချင်တာပါ이제ကိုဥပမာအနေနဲ့ပြောရမယ်ဆိုရင်이제 시작하자အခုကနေပြီးတော့ရှေ့လျှောက်ပြုလုပ်မဲ့အရာကိုရည်ညွှန်းချင်တာပါအဲ့တော့ဥပမာလေးဒီနဲ့ပြောပြပေးမယ်နော်지금 뭐해ဒီအချိန်မှာဘာလုပ်နေလဲဆိုတာကိုမေးချင်တာပါ현재 바로 이 순간에 무엇을 하고 있는지 묻는 것 지금 도착했어. 바로 이 순간에 도착했다는 의미예요. အခုဒီအချိန်မှာရောက်ခဲ့တယ်ဆိုတဲ့ရောက်နေပြီဆိုတဲ့အဓိပ္ပာယ်ကိုပြောချင်တာပါ이제ရဲ့ဥပမာလေးတွေက이제 집에 가야 해. 지금부터 앞으로 집에 가는 행동을 시작해야 한다는 의미예요. အခုဒီအချိန်ကနေပြီးတော့ရှေ့လျှောက်အိမ်ကိုတွားရမယ်လှုပ်ရှားမှုကိုစတင်ရမယ်ဆိုတဲ့အဓိပ္ပာယ်ကိုပြောချင်တာပါအဲ့တော့ 이제 알겠어 지금 이 순간부터 이해하게 되었다는 의미예요ဒီအချိန်ကနေစပြီးတော့ဒီအရာကိုနားလည်သွားပြီဆိုတဲ့အဓိပ္ပာယ်ကိုပြောချင်တာပါအဲ့တော့지금နဲ့ 이제ရဲ့ကွာခြားချက်လေးကိုနားလည်ပြီလို့ထင်ပါတယ်앞으로도 또 봬요